ရာသီဥတုခုတော့အုံမှန်းနေတာကော်ဖီလေးတစ်ခွက်တောက်ပြီးတော့တစ်ခုခုကိုစဉ်းစားလိုက်ကော်ဖီကျက်တဲ့ကျွန်တော်တော်တော်ခွက်တည်တယ်ကောင်းတဲ့ကော်ဖီလေးစားကောင်းတော့ကူစားရင်ကိုချစ်တဲ့သူတွေသတိရရဲ့တဲ့ဟာမချစ်တဲ့ပြည်သက်တွေအတွက်အစီအစဉ်ကောင်းတစ်ခုငါပြောအောင်ပါပဲမိနေလိုက်တာကိုယ်တိုင်ဝါသနာပါလို့ပဲဖြစ်ဖြစ်တကယ်ချင်းတို့တန်လန့်ကိုချပြခြင်းလို့ပဲဖြစ်ဖြစ်မိမိရဲ့အိမ်မက်ကိုအများရှိမှရေဝန်းစွာအကောင့်တွေပို့ဖို့အတွက်အစီအစဉ်ကောင်းတစ်ခုကျွန်တော်ပြောပြမယ်ဒီစီစဉ်လေးကိုမိုင်းမိုင်းမိုင်းမီဒီယာကတုံ့ဆောင်ဝါသနာပါတဲ့သူတွေအတွက်အထူးစီစဉ်တဲ့နေနဲ့စီစဉ်တဲ့တုံ့ဆောင်စီရွေးချယ်ဖို့ပဲဖြစ်ပါတယ်ခင်ဗျာတုံ့ဆောင်ဝါသနာပါတဲ့ယောက်ျားမိန်းမတွေမိသူမျိုးစုဝင်ရောက်ရှင်းပြနိုင်ပါတယ်ခင်ဗျာဒီစီစဉ်လေးကိုဇူလိုင်လ16ရက်နေ့တနင်္ဂနွေနေ့ Business Line Hotel မှာတနာရီနေ့9:00အထိကျင်းပပြီးတော့မှာဖြစ်ပါတယ်လင်းလုခတ်တန်ရွေးချယ်ထိုးလို့ရေးမှာစီစဉ်ရိုက်ခုမဲ့ဇလန်းလွန်9ရက်ဖြစ်တဲ့ရင်းနဲ့ရင်းရွေးအတ္တမြင့်ပြိုင်တိန်နေပြိုလို့ငုံမိတယ်ရေကြီးတဲ့ကတားရဲ့အနာသက်ကောင်းကင်စတဲ့ဇကားတွေမှာမျက်နှာသစ်များကိုပောင်ဝင်ပွဲထုတ်ပွဲမှာဖြစ်တဲ့အတွက်ကြောင့်မလို့မိမိကိုမိမိယုံကြည်မှုရှိစွာနဲ့အတူကျွန်တော်တို့နဲ့အတူလက်တွဲဖို့အတွက်လာမယ့်16ရက်တနင်္ဂနွေနေ့ Fitness Alliance Hotel မှာကျွန်တော် link ခင်းတဲ့အတူပောင်ဝင်ဆင်နွှဲဖို့အတွက်အားလုံးကိုဖိတ်ခေါ်တယ်My, me, my, my.